အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ lesson 2ပဲဖြစ်ပါတယ်ဆရာတို့ worksheet 1ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ်1မှာဆိုရင်ဆရာတို့ပု္ပ္ပစာခွဲ6ပုဒ်ရှိပါတယ်ဆရာယနေ့ lesson မှာနံပါတ်ကကြီး2နံပါတ်5ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်ကြံတဲ့ပု္ပ္ပစာတွေကိုကိုယ်တိုင်စူးစမ်းပြီးတွက်ကြည့်ပေးပါနံပါတ်ကကြီး 5:1.2 plus 2:1.5 လို့ပေးထားပါတယ်ကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်2 5 လီ30ပေါင်းလိုက်ရင်17ပါ11.2ပါလက္ခဏာက plus ပါကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်9 2 လီ30တစ်ပေါင်းရင်17ပါ11.5ပဲဖြစ်ပါတယ်အပိုင်းကိန်းတစ်ခုကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းခြေ2မှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းခြေကိုထမ်းထားပါမယ်ပိုင်းခြေကို5နဲ့မြောက်ရင်ပိုင်းဝေကိုလည်း5နဲ့မြောက်ပါတယ်17 5 လီ55ပါလက္ခဏာက plus ပါပိုင်းခြေကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်17 2 လီ22ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင်77မိုင်ထမ်းမဲ့ဖြစ်ပါတယ် Miss နံမှာကိန်းရောပြောင်းပါမယ်19 လီ80ပါအကျွင်းသည်7မှာစာကိန်းသည်ထမ်းမဲ့ဖြစ်ပါတယ်ရရှိလာသောအပိုင်းကိန်းရောကိုပြောပါဆိုရင်7မိုင်ထမ်းမဲ့ဖြစ်ပါတယ်နံပါတ်5 37.2 minus 5.6လို့ပေးထားပါတယ်ကိန်းရောကိုအတွေ့ရင်အပိုင်းကိန်းပြောင်းပါမယ်12 3လီ36ပါ36 7ပေါင်းလို့ရရှိလာသောတန်ဖိုးသည်43ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးသည်ထွဲပါဘုံပိုင်းခြေကိုဆရာတို့ထွဲဖြစ်အောင်ဖန်တီးပါမယ်ပိုင်းခြေကိုထွဲဖြစ်ခြင်း2နဲ့မြောက်ပါတယ်ပိုင်းခြေကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်2 5 လီ30ပါဆက်လက်ဖြည့်ရှင်းပေးပါမယ်အပိုင်းကိန်းတစ်ခုသည်ပိုင်းခြေတူရင်ပေါင်းလို့နှုတ်လို့ရပါပြီ43တဲ့ကချမ်းကိုနှုတ်လို့ရရှိလာသောတန်ဖိုးသည်33ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးသည်ထွဲပါ3နဲ့ခြေလို့ရပါတယ်31လီ33မှာ3 4လီ12ပါရရှိလာသောတန်ဖိုးသည်11.4ပါ Miss နံမှာဆရာတို့ကိန်းရောပြောင်းပါမယ်4 2လီ8ပါအကျွင်းသည်3ပါပိုင်းခြေသည်4ပါရရှိလာသောကိန်းရောကိုပြောပါဆိုရင်2 3.4ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ